เสียรู้คนเนี่ยป่วยป่าวเหมือนเนาะหูอันซีมาทุราได้ต้องมาเสียป่วยกันแต่หน้าที่เนื้อสมองเนาะนี่พี่เรามาที่สิ่งสิ่งนี้ส่วนหนึ่งมือเลยแต่ลูกปีดาพิเศษเนาะกูดูแต่หูเชื่อไหมมาส่วนหนึ่งเสียรู้เส้นทางจักรกับบลูน่าเลยอะไม่ใช่ไอ้ผมมาสิ่งนี้จะไปเชื่อพี่เราอย่างมั้ย เสียรู้แต่พอจริงตัวนี้เนี่ยพี่เรามาซื้อนี่เนี่ยเชียงมาแล้วโอ้พี่ต้องรู้ตัวรู้สาจูโอ้คันเต้นเนี่ยต้องด่าเรื่องจริงๆแล้วจ้าเนี่ยด่าเรื่องเสียซื้อนี่เลยป่ะเนาะเสียรู้เสียรู้พี่เราแต่ในงานเราได้ด่าเนี่ยปูพี่เราจูสี่อย่างเสียรู้แต่เปลี่ยนเราไม่รู้เนี่ยพี่เรามาตัวซื้อนี่เนี่ยแต่พอจริงซื้อนี่มัวเอาไม่มุ่งมั่นสิ่งรูปเปลี่ยนไหนล่ะเสียไอ้ผมมาอย่างนั้นป่ะเปลี่ยนไปไหมเพราะยิ่งดีกว่าเนี่ยซื้อเนี่ยจริงๆเนาะมันมุ่งมั่นสิ่งรูปเนี่ยรู้รู้เนี่ยจะรู้ไม่ยากหรอกตัวดอลลาร์ยี่สิบเนี่ยบริษัทบอสบอกว่าอยากจะรอจีโนรู้อันนี้ก็อาจจะจีโนรู้จะไปยิ่งสิ่งเนี่ยแต่ตอนเนี่ยไปเลือกที่จะยาดีกูเบ็คจีโนรู้มีสติบริสุทธิ์ที่ดำเนินดูบ่อยอาจจะได้ดีแล้วที่เราจะเนี่ยสัญญาเกี่ยวกับยาดีพอมาส่วนเลยเว้ยมีบุญยาชันชันเชื่อเลยดีแล้วล่ะจีโนรู้เนี่ยได้ซื้อนี่ที่เด็ด จำนวนหุ้นเปลี่ยนเปลี่ยนนี่นะจ๊ะเนาะจำนวนเนี่ยยังมันสั่งจุดเงินอะไรกัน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 เนาะจำนวนเนี่ยยังมันสั่งจุดเงินอะไ
Okay, ada soin, siaru guna tapoi jin tua suni ni dah, atau tapoi jin ye, josi wali we suwa tu, no, guca lo, alam pawai, tetamu alam pawai itu siaru josa bo dua, solo jenaga agu pin ni dia tapi ma, tak kau mui pin tanlari ni di sekang sini di baka anjuri jama sini dia, tak kau mui dia sa, suni lanjang bo terlazi bo sura, ha, dah piao lu ya ma, aigat pagi we lu siap piao piao ni lah. Saya rasa lampau itu pelawa mabo, no? Ada siapa? Adi ma, bu saya rasa tua met nangan itu sendu alam suni we lanyau motor lai suri ni ama. Bu saya rasa kena punya tak sekong sini suni ma, pertama asemali. Aini ama, utaku melura. Bu ga, nuju tolan yang azul ini sekong sini jama. Tepat gua tepat, tiap apa zisubio ta utama biro semua ni dali. Sero
ခုဆရာတို့သူနေမှာစစ်ကောင်စီရဲ့စစ်ကောင်စီဘက်ကဒီအကြမ်းဖက်အဖွဲ့လို့တတ်မှတ်ထားတာတွေကဖြေလျှော့လာနိုင်မလားဆရာတို့အဲ့ဒီအတွက်ကိုဆရာတို့အနေနဲ့ဟိုတွန်းအားပေးပြီးဆွေးနွေးနိုင်မလားဖြောင်းပြနိုင်မလားအဲ့ဒီပုံမှာရောဆရာပြောနိုင်သလောက်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆရာပြောလာလဲမှန်ပါတယ်ဒီလိုမျိုးပုံမှာညချမိုးတဲ့တကယ်ချစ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 ်နေနေတဲ့အမောင်မိုက်ကကာလာတစ်ခုမှာတော့ကျွန်တော်တို့ကတော့ဒါကံတိကံမှာအကူကူကျူဆုံးချတာခဲ့ပေါ့လေကျွန်တော်တို့ဒီမှန်ချက်ကိုကျွန်တော်တို့ပြောပြတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့ပေါ့လေစစ်ပွဲကိုစစ်ပွဲနဲ့အဆုံးသတ်ဖို့ဆိုတာတော့အာဟိုးစားဟိုလေကျွန်တော်တို့ရဲ့အခွင့်အရေးရကျွန်တော်တို့ဖြတ်တန်းခဲ့တဲ့ပမိုင်းကြောင့်အရာကဖြစ်နိုင်ကြရပဒံကိုနေတယ်ဖြစ်နိုင်ပြီးကြံအောင်တော့မှဒါပေးစားမှုတွေတိခိုက်နေတာမှုတွေကျွန်တော်တို့အများကြီးရင်းနှီးရမယ်ဆိုတဲ့အခက်အခဲပေါ်မှာကျွန်တော်တို့ကတော့ဒီလိုမျိုးတိခိုက်နေတာမှုအနေနဲ့ဆောင်ရွက်ပေါ့လေဖြစ်နိုင်တဲ့အခက်အခဲဒီအမျိုးမျိုးရှိတဲ့ကြာကပဲဟိုဖြစ်နိုင်အောင်လို့ကျွန်တော်တို့ကတော့အာကုစားညာဆောင်ရှိသေးတယ်ကျွန်တော်တို့ရည်ကြည်တဲ့လမ်းပေါ်မှာဟုတ်ကဲ့အဲ့တော့အခုလက်ရှိနေသားမှာဆိုဆရာတို့ရဲ့ကြိုးပမ်းမှုအတွက်ဆရာတို့ဒါသူထိတွေ့ဆက်တန်နိုင်မှာစစ်ကောင်စီဘိုင်းပေါ့နော်အဲ့တော့တက်ဆိုင်သူအားလုံးပါပြီဆိုဒီဘက်ຫນွေဦးအင်အားစုຫນွေဦးတော်လိုင်းအင်အားစုတွေရှိတာပေါ့ဆိုတော့ဒီဘက်ကအင်အားစုတွေဘိုင်းရောဆရာတို့ထိတွေ့ဆက်တန်နိုင်တဲ့အနေအထားမျိုးရှိလားသူတို့နဲ့ရောစကားပြောဆိုတာမျိုးတီးခေါက်ကြည့်တာမျိုးရောရှိပြီလားအဲ့ဒါလေးလည်းသိပြရစီဗျာမှန်ပါတယ်မှန်ပါတယ်ကျွန်တော်တို့ကတော့ဟိုဥစ္စာပေါ့လေကနဒါကျပြောတယ်မျိုးချစ်ချစ်ဆက်တန်နေအောင်တော့သူချင်းနေခွင့်နေကြလာတော့ကျွန်တော်တို့ဘန်းဆောင်ရမှုတွေရှိပါတယ်ကျွန်တော်လက်လာမင်းတော်ဆိုတာခင်ဗျာမြန်မာရှိတဲ့အာဟိုကျွန်တော်တို့ချစ်ချစ်ဆက်တန်မှုတွေတော့ကျွန်တော်တို့မတည်လာသေးပါဘူးသို့တော့ကျွန်တော်တို့ဒီဒါဂျူဘန်းနေစေအဆင်တော့ပဲဆိုရင်တော့ကျွန်တော်အနေနဲ့ပို့ပြီးတော့ဟိုမမဲလို့ကျွန်တော်တို့အဲ့လိုပဲနားဟိုခံစားမိပါတယ်ခင်ဗျာโอเคအဲ့တော့ဆရာတို့တွေးဆမှုရထားတဲ့ဟိုနေ့တွေအရချင်းမိုင်မှာဒီဇင်ဘာ12ပေါ့เนาะတောင်ကြီးမှာ15ဆက်ခွန်ရန်ကုန်မှာ20 21ပေါ့လေခရစ်စမတ်မတိုင်ခင်ဆိုတော့အဲ့ဒီဟာတွေကအတီဖြစ်ပြီလို့ပြောလို့ရအောင်ပထမဆုံးချင်းမိုင်မှာဒီဇင်ဘာ12တွေ့မယ်ဆိုတာကဆရာအတီပြုတ်ပြီလို့ပြောနိုင်မလားဘယ်လိုမျိုးဆရာပြောနိုင်မလဲအခုချိန်မှာကျွန်တော်တို့အခုမှကျွန်တော်တို့ကဒီ NSPNC ကအကောင်ဆုံးဒီခံဒီစပုတ်ပြီးတော့ကျွန်တော်တို့စတင်ပြီးတော့ကံရံနဲ့စတင်ပြီးတော့ချူပြီးတယ်။ဒါစတင်ပြီးတော့ချင်းကတဲ့အဆင့်မရှိပါသေးတဲ့။ဟိုကုနာကဆရာပြောတဲ့ရေဆွေဒီဒိတ်ကြီးပါတရားလည်းပဲကျွန်တော်တို့တဲ့ကဟိုကိုစားဖို့လေကျွန်တော်တို့ဖြစ်စီလူတဲ့ဟိုစားနေရာဖြစ်စီလူတဲ့အချိန်ကာလကိုကျွန်တော်တို့စတင်ချူပြီးချင်းဖြစ်ပါတယ်။ဟုတ်ကဲ့ဒီ EA ကိုခုနှစ်ဖွဲ့ဆွေးနွေးညရေးအဖွဲ့ကဟိုအရင်တော့ဆိုရင်ဆရာတို့ဒီ PPSD ရဲ့ကောင်းစင်နဲ့ဆရာတို့တွားတာပေါ့နော် PPSC ရမှာလဲဆရာတို့ခုနှစ်ခွဲအဓိကပဲပေါ့သုံးခွဲတော့ဒါဟိုအတိတ်မဖြစ်တော့ဘူးလေဆိုတော့ PPSC နေနဲ့ဘာလို့မတွားတာလဲဆရာတို့ဘာလို့ပြန်ပြီးတော့ဒီခုနှစ်ခွဲဥဆောင်တဲ့အဖွဲ့ဆိုပြီးတော့တတ်မှတ်တာလဲအဲ့ဒါလေးလည်းရှင်းရှင်းလင်းလင်းသိပြရသေးလားဆရာတို့လည်းသိတဲ့အတိုင်းနဲ့ကျွန်တော်တို့ပြီးခဲ့တဲ့ April ဆမ်းမီအပြည့်ကနေစပြီးတော့ဒါကျွန်တော်တို့ရဲ့ PPSC စုဖွဲ့မှုဆိုတာကအပြောင်းအလဲရှိသွားတယ်လေဥပမာအဖြစ်ကျွန်တော်တို့ဒီ KNU ရဲ့CNS ရဲ့ပြီးတော့ RTS ရဲ့ကာ PDS ရဲ့တင်ကြည့်တပ်ပြီးတော့အဖွဲ့အစည်းမဟုတ်တော့ပဲနဲ့ PDS ရဲ့ဒီစစ်စအဖွဲ့အစည်းပေါ်လေး plus အနေနဲ့တောင်းလဲပြီးတော့ပူးပေါင်းဆောင်ရွက်တာရှိတယ်လေ။လက်ရှိကျွန်တော်တို့ဒီတော့ရှင်းပြပွဲမှာတော့လက်စားခုနှစ်ဖွဲ့ကိုကျွန်တော်တို့ရည်ရွယ်ပြီးတော့ PDS ကရလို့မခေါ်ပဲနဲ့ပေါ်လေးအားလုံးအတွက်ရှင်းပြတော့ကျွန်တော်တို့ဒီကိုခုနှစ်ဖွဲ့လို့ခေါ်ဆိုခြင်းကလာနေအားလုံးအတွက်ကဘူးလို့အဆင်ပြေမှုရှိတယ်လို့ကျွန်တော်တို့ဒါတော့တောင်းရင်လည်းအတွက်ကြောင့်လည်းအဒီကံနဲ့ကျွန်တော်တို့ပြောနေတာဖြစ်ပါတယ်။ဟုတ်ကဲ့ဘုံမကြီးစောကြောင်ကြောင်အခုလိုမျိုးသေးစိတ်ဖြေကြပြီးတာကျေးဇူးထူးတင်ပါတယ်ဗျ။ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဆရာလည်းကျေးဇူးတင်ပါတယ်ခင်ဗျာ